တွန်တေးမြို့နယ်မှာရှိတဲ့အနန်စိုးထွက်ရွှေနဂါဓမြဩဇာဆက်ယုံလဲပက်နေတာကိုရနာထားပြီးအစကနေအစဉ်စဉ်ပြန်လည်ဆစ်ဆေးဖို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားလိုက်ပါတယ်ဒီကနေ့ဇန်နဝါရီလ29ရက်နေ့တွန်တေးမြို့နယ်ကံပယိုးရွာမှာရှိတဲ့ဓမ္မရခိတကျောင်းတိုက်မှာဒေသခံရွာသားတွေဆက်ယုံတာဝန်ရှိသူတွေနဲ့တိုင်းအစိုးရအဖွဲ့ကတွေ့ဆုံချိန်မှာအခုလိုပြောခဲ့တာဖြစ်ပါတယ်လောက်ပါတယ်ကျက်တော်ကိုပျက်စီးစေနိုင်တဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပါရေးရှိနေတဲ့တပ်ပတ်တွေကိုဒီကကျွန်တော်တို့ကြီးကြပ်ပေါ်ပြပြီးဆောင်ရွက်သွားမယ်လို့ကျွန်တော်အနေနဲ့ပြောလိုပါတယ်လက်ရှိအခြေအနေမှာတော့လက်ရှိဒီမှာလုပ်နေတဲ့လုပ်ငန်းစဉ်ချက်ပြားဓာတ်ရည်အားလုံးကျဆိုင်ပါမယ်ဝင်ကြီးချုပ်ကိုရိုင်းဆက်ယုံအတွင်းလဲပတ်နေတာတွေကိုဝင်ရောက်စစ်ဆေးခဲ့ပြီးမနေ့ကလည်းရန်ကုန်တိုင်းအစိုးရအဖွဲ့ကတွားရောက်စစ်ဆေးတာတွေပြုလုပ်ခဲ့ပါတယ်ဆက်ရုံကိုအစဉ်စဉ်စစ်ဆေးပြီးဓမြီဩဇာအတင်းအရှာနဲ့တူလာယုံအဖြစ်ထားရှိမယ်ဆိုရင်တော့ဒေသခံတွေအနေနဲ့စဉ်းစားရအောင်မှဖြစ်တယ်လို့တွန်တေးမြို့နယ်ကံပယိုးရွာကဦးထွန်းအောင်ကျော်ကပြောပါတယ်ဝင်ကြီးချုပ်ပြောရတဲ့အရာတော့ဝမ်းနဲ့ဝမ်းတမ်းပြီးတကယ်လက်တွေ့ဖြစ်လာတော့ရက်ဆန်းနေအောင်လဲကျွန်တော်အားရအားကိုဒီအနံဆိုးမထိန်ချုပ်နိုင်သမျှတော့ကျွန်တော်တို့ကလုံးဝလက်သင့်မခံနိုင်ဘာလို့ဆိုရေရှည်တဘာဝဒီလနဲ့ချီပြီးတော့ပြတ်သွားမဲ့အရာဝတ္ထုမဟုတ်ဘူးတားစဉ်မြည်တဲ့အထိဒီလိုကြီးကိုဖြစ်နေမယ်ဆိုရင်ဒါလိုက်ကိုဒီရေစီကြောင်းတော့မှမျောနေမှာပြည်သူရဲ့အသက်နဲ့ပြည်သူရဲ့အန္တရာယ်ကြောင့်တော့လက်သင့်မခံနိုင်ဘူး။ဒါကြောင့်ကျွန်တော်တို့ကတောင်းဆိုခွင့်လေးအမျိုးမျိုးလုပ်ရတယ်။ကြေကြေတကာထပ်လုပ်နေရတယ်။ဒီအမနာနဲ့အနတ်ဆိုးကိုသူတို့လုံခြုံအောင်ထိန်းနိုင်လို့တော့မှဒါတက်ဆိုင်ရဌာနဆိုင်တွေကအမိန့်ချတော့မှကျွန်တော်တို့ပြည်သူကတော်တော်စဉ်းစားအောင်။တွန်တေးမြို့နယ်ကလတန်းကျေးရွာမှာရှိတဲ့ရေအေးမြင့်နေမြချောင်းများဖွံ့ဖြိုးရေးဦးစီးဌာနပိုင်းမြေ 28.89 ဧကပေါ်မှာတနစ်ကို3600ကျော်နဲ့မြမရွှေတကားစိုက်ပျိုးရေးစားစုကုမ္ပဏီကငှားရမ်းလုပ်ကင်နေတာဖြစ်ပါတယ်။အဲ့ဒီမြေနေရာကို2019ခုနှစ်ကနေ2020အထိ3နှစ်တက်တန်းစာချုပ်နဲ့ငှားရမ်းထားပြီးနောက်2နှစ်ထပ်မံတက်တန်းတို့က2022အထိငှားရမ်းခွင့်စာချုပ်ချုပ်ဆိုထားတာဖြစ်ပါတယ်။မြမရွှေတကားစိုက်ပျိုးရေးစားစုကုမ္ပဏီကိုမြေနေရာငှားရမ်းခဲ့စဉ်ကဓာတ်မြေဩဇာတွေအတင်းအကျပ်ပြုလုပ်တာနဲ့တူလောင်နာတွေအတွက်ခွင့်ပြုငှားရမ်းထားတာဖြစ်ပေမဲ့ရောဆက်ကြိတ်ခွဲထုတ်ပိုးတာတွေကိုပါလှုပ်ဆောင်နေတာကြောင့်ချက်ချင်းရဆိုင်ထားဖို့ရေအေးမြင့်နေမြောင်များဖွံ့ဖြိုးတဲ့ရေဦးစီးဌာနကဇန်နဝါရီ15ရက်နေ့ကအကြောင်းကြားထားတာပါရွှေနဂါးဓာတ်မြေဩဇာစက်ရုံစတင်လဲပတ်တဲ့2019ခုနှစ်နှစ်လယ်ပိုင်းမှစတင်ကစက်ရုံအနီးကျေးရွာတွေမှာအနံစိုးတန်ခံနေရပြီးစက်ရုံကထွက်လာတဲ့အမှုန်တွေကြောင့်ကံပယိုးကျေးရွာတောက်ရေကန်ညဉ့်ညံပြီးတောက်သုံးရေအခက်ခဲတွေနဲ့ကြုံတွေ့နေရတာကြောင့်စက်ရုံကိုပိတ်သိမ်းပေးဖို့ဒေသခံတွေကတောင်းဆိုထားပါတယ်ရှင်